他这样子也高呢，龙泉区就保护基本嘛，喏、嗯，所以哦，是十三月破的呢，接下来十三月破的呢，到了北门那边去嘛的，我给你们打完架了，拉包面子啊，加你包面子啊，加加包面子啊，哦，是不是啊？是不是？到了北门那边去。Hello， 我老明了哇，唐山呢，今朝我这边话，今朝大家呢，那嘛，比如话呢，那包门拉的呢，今朝我，新屋中的人呢，也罗，先锋牛鞭嘛，是的，施工事业龙泉区龙华路口多少钱嘛，听听嘛，我们那也来去的米的啊，电话话呢，今朝我毛病嘛。小代都失龙龙啊，签约比他体力呢，奥塔比，你介绍潘石屹比的从没施工资啊，这边投片比没嘞，老罗在马路地通啊，地施工资不高，这边都老比了投片拿拉手了，这边地价没地平，那今朝员工没有比标价调配，单位起度多啊，标拉了，今朝路配个配下手了，这边地价没地平，他们呢，地小代都失龙啊，今朝路地块都来配起不高，从偏南的路都挖了标挖的手，哎喽，这个路地这边呢，蛮干蛮熟路啊，今朝路不高。不用了，施工事业龙江有龙华，六块多钱的，这里没。但今朝我龙华说，不过那你那边朋友，今朝就老板，今朝对呀的，哎呦，古下哟，地毛比偷钱拿了，叫那边说，施工事业搞了，你看六十没得人呗，哎呦，刚刚了得了，钱少比了，没多啦，得叫他们磨牙喽。地今朝地把处理拆下来，隔离的呀，没龙路打了，没得老老些嘛，拆下来了，小来龙华，这样那些妈妈了，没得，哎呦，小来弄些龙华了，毛比里带股拆下来说。第几下子奥面多少层？做那个鸡饭，哎呦！第几下子不得比老马，第岸边那个宝马叫苗妹，都把表表下来出来，那明年开张，到明年啥老细的，那就弄老马嘞。第一样那卡出来，路啊不路来出来，就弄出毛马，就弄没下来细的，就是第一样那卡出来，你那嘛表下来都不路来出来，就弄老马。跑通多会细的，是咯。你要第几下子要变比如微信路多会，就弄毛马的，手里几把路表演老马的，今年不路的微信路多会设备了，那同起来用。毛病嘛，嗯，小孩流血了，对的，给杀了，在哪里给杀去？毛病小孩流血了，对的，给杀了，这里，这里大部分脱了的，看看几来的，这里有点几来，我们这体力里面呕他了，这里哦，生活里面轻度的哈拉不，生活里轻度了，现在跑你也多，没呀的，那没毛病呀，不要来，不要来，没得多的呢，民工没露宿，多盘的拉路，这里慢的，背后么嘞，帮助帮你的大家见面嘛，这里大家都别轻度了，听个了。偏那个下几来着，白好不咯？天嘛，穷穷里里呢，笼里里，哪来不？那昨天我才拍几来着，小来着，小来着你，小笼我等于也没得，啊，哎，小笼你拍不出来了，是不？小笼你啊，你把它拍出屋里呢，零六条以外，就为呢，边六条以外，但，都是野多比较，没等于个，等于没等于个，我明天拍一路，都是在开路，那他上个月明天是了，都没来过了，那家开门，所以，都没好。我也来没学好水，他们底下包出来的话，他们要堆堆堆那些了嘛，还是拖包的，他们要拖包，但是拖包的你也个，留的底下包的来偏来呢，哦，实在都也有三个人来偏来的，都有你来偏来的，别人偏没了，没得有包青菜没了，没得有青菜了，是吧？毛病的别人的比如样的，条件的要嘛，条件的嘛，他们毛毛病，你来看的毛病也是看的变嘛了，他们就那个，水平达到不那变钱了，别人变钱了。嗯，是吧？白娘别钱拿来，趁着毛病呢，我后边钱就别钱拿来，白娘我别钱拿来，我就比他毛到，比如我掏钱路面没提别钱拿来，我们是吧？白娘我别钱拿来，都说白娘比我钱他们对钱了，钱了过来没面来赚，对钱了没提，都多钱他那骗来就是多的了。嗯，毛病呢？也是看你龙有龙有一点破问题，是那样的利息的，他这边算实在问题，他都钱毛。第大问题的，刚过大事也没破事了，第小来弄得了，他刚好交了，他刚交了钱的。叫来东姑，喏，他当不当叫嘞？第六他当叫嘞，叫来东姑。但老那么，些老的了，呆了了，没自由了。阿里，我那的娘那边么了？娘那边的我阿里就是，嗯，哥我那呆不了，反正我那里六六平掉，太阳嘛少也不见家伙了。把土里头出来的时候，太阳没得家伙了，是不？他找到哦，俺阿爹是也搞呢，龙泉区就把木基本了，喏，是不？哦，是十三月破的呢。接下来十三月破的嘞，到了北门那边去嘛嘞，我给你们打完架了，拉包面子啊，加你包面子啊，加加包面子啊，加哦，是不是啊？是不？到了面子北门那边去嘛嘞？到了，那今朝路，
ဒီတရင်ကတော့လုံးဝတေးချတယ်ဒါပေမဲ့ဒါကျွန်တော်တို့တရင်အတိအကျမသိသေးတာပေါ့နော်ဘယ်ဖွဲ့ကလုပ်တယ်ဆိုတော့ကျွန်တော်တို့ပဲဒီဘက် PDF ညီကိုလေးအဖွဲ့ကလုံးဝတရင်ထုတ်ပြန်မှုမရှိသေးဘူးဒါပေမဲ့ကျွန်တော်ဆက်စပ်ပြောလိုက်တိုင်းပဲဒါကျွန်တော်တို့ရန်ကုန်မြို့ပြပြောကြားတပ်ဖွဲ့ကဓာတ်ဝင်ရှိသူသူပြောလာတော့ကျွန်တော်တို့ဘက်ကအဖွဲ့စည်းဖြစ်လာတဲ့ဒီဒုံးလေးကိုကြည့်ရတာဆိုတော့အဲ့တော့ဒီဘောမကြောင်ပြင်းပြပြသွားတဲ့အတိုင်းပဲဒီလုံကျော်ရေးဂိတ်တွေကလည်းတော်တော်လေးပင်မသွားကြပြီနဲ့တူပါတယ်အဲ့တော့ကျွန်တော်တို့ကတော့ဆက်လက်ပြီးတော့ပင်မပါစီလို့ဆွတ်တောင်းနေဆိုတော့ဒါတွေကတရင်ကောင်းနေပေါ့နော်ကျွန်တော်မှကျွန်တော်ပြန်ပြီးတော့သိစီချင်တယ်တချို့လဲ Facebook မသုံးတဲ့လူတွေခစ်တက်ကတရင်လေးကိုတပုတ်ချင်းကို live ဖတ်ချင်မှဖတ်မှာအဲ့တော့ကျွန်တော်ညကြည့်လိုက်တော့ဒီကြောင်ကြောင်မင်းကတော်တော်လေးဝေဖန်ထားတယ်ဆိုတော့အဓိကတော့ဒါကျွန်တော်တို့ရန်ကုန်မြို့ပြရဲ့စစ်ကောင်စီရဲ့လုံခြုံရေးကိုလှောက်ခတ်စီတဲ့တရင်ပေါ့နော်ဒီဘက်ပေါ်ပြီးထောက်ကြန့်ဆိုရင်တော့ဒါကျွန်တော်တို့ဟိုတုန်းကလည်း campaign တွေရှိတယ်မြို့ပြတွေကိုခြေတက်မယ်ဆိုကျွန်တော်တို့ campaign တွေရှိတယ်အခုတော့လောဆယ် campaign ကဒါကျွန်တော်တို့ရန်ကုန်ခြေတာဆိုတဲ့ campaign တွေရှိတယ်ကျွန်တော်ဘေးနားမှာလည်းခြာပေးထားတယ်ပေါ့နော်အဲ့တော့တို့ဒီပြောက်ဘယ်နဲ့လဲလဲမယ်ဆိုတို့အတွက်လိုတဲ့ campaign တွေရှိတယ်ဆိုတော့ကျွန်တော်တို့မြို့ပြတွေတို့ကတော်တော်လေးကိုနှီးကပ်လာပြီးတော့ကျွန်တော်တို့အတက်ဖွဲရာတရင်တွေပေါ့နော်အဲ့တော့ဟိုကြောင်ကြီးပြက်ပြတ်သွားတဲ့အတိုင်းပဲဇုံတွဲဆိုပြီးတော့ထီးလေးတွေအုပ်ထားတာကန်ကောင်းလို့မပေါက်သွားတာပေါက်သွားတယ်ဆိုရင်တော့ဒါကျွန်တော်ဒီနေ့မနေ့ဆိုရင်လုံးဝပေါ်ပြီးလေးတက်မှာတရင်ကောင်းနေကြမယ်ကိစ္စလေးတော်တော်လေးလွယ်လွယ်ချော်လေးနေဖြစ်သွားတယ်ပေါ့နော်အဲ့တော့ကျွန်တော်တို့နောက်မှာအရာနကားဆိုဘာလဲဆိုတော့နောက်မှာဖင်လန်နိုင်ငံကကွန်မွန်ဆိုတီချာလေးပြောပြထားတယ်ပေါ့နော်9မိနစ်ခွဲစာလောက်ရှိတယ်ဆိုတော့ကျွန်တော်မွန်မာတွေအစောတိနားတော့မလို့ပြောချင်တယ်ဒီတောင်းစားကဟိုတုန်းက PDF အဖွဲ့လေးကကျွန်တော်တို့ PDF အဖွဲ့လေးမှာကွန်မွန်ဆိုပြောပြချက်အရာဆိုရင်တော့ဒီကျွန်တော်တို့စစ်စေးတွေတပွဲတစ်ပွဲလုပ်ခုတယ်သူကအင်တာဗျူးမှာလည်းကျွန်တော်ကြည်ဘူးတယ်သူက ARV တိုင်းမှာဒီကျွန်တော်တို့ ARV တိုင်းအရာနကားဆို Facebook page တွေပိုင်းထောင်ပြီးတော့နောက်ပိုင်းသူကျွန်တော်တို့အခုလောလောဆယ်မှာစစ်တပ်နဲ့သွားပေါင်းပြီးတော့စစ်တပ်ကမျိုးချစ်တွေပေါင်းပြီးလိုင်းမော်မှာကိုယ်ဘက်ကိုပြန်လှော်နေရဆိုတော့အရာနကားအကြောင်းလို့ကျွန်တော်မောင်မောင်လေးသိအောင်လို့ကျွန်တော်ပြန်ပြီးတော့ share ပေးထားတော့ကျွန်တော်တစ်ချက်လောက်နားထောင်ကြည့်လိုက်ရအောင်ဟုတ်ကဲ့ပြောပါဆက်ပြောပါဟုတ်ကဲ့အရာနကားတမိုင်းအကြောင်းလေးကျွန်တော်နည်းနည်းပြောပြရမှာနော်အန်ကယ်နားထောင်ပေးဘာလို့လဲဆိုတော့ကျွန်တော်လည်းဟိုဒီနိုင်ငံကြီးမှာပါဝင်နေတယ်ဆိုတာကလည်းအန်ကယ်သိပါတယ်နော်အရာနကားဒီငကုငကုကာလာနေဦးတော်လိုက်စတော့လေသူကဒီ PDF တဲ့ကိုသူဝင်လာခဲ့တယ်ဝင်လာခဲ့တာတော့ထားပါတော့เนาะဒါကတော့သူကသူ PDF လို့သူခေါင်းဆောင်တရားလို့သူပြောတာပေါ့အဲ့ဒီချိန်တော့ကအန်ကဲကျွန်တော်ပြပြမယ်သူကဒီတော်လိုက်ကာလာမှာပြောမဲ့ဆိုရင်တော့ပေါ့เนาะခံယူချက်မရှိဘဲနဲ့တော်လိုက်ဝင်လာတဲ့ကောင်တစ်ကောင်ပေါ့เนาะအဲအဲ့လိုမျိုးဝင်လာပြီးမှသူကဒီတော်လိုက်သမားထောက်ဖို့တော်တော်များများနဲ့သူဆက်တွေ့ရတယ်ဆက်တွေ့ရတဲ့အချိန်မှာဒီဥမာပေါ့เนาะစင်ကာပူမှာရှိတဲ့ Iron တို့ပါတော့ပေါ့เนาะကျွန်တော်ပြောတဲ့စကားဆိုတော့နားထောင်မိနော်အိုင်ရန်တို့ဘာလို့လဲသူကအဲ့မှာဆက်တွေ့ခဲ့တယ်ဆက်တွေ့ခဲ့ပြီးမှသူအိုင်ရန်တို့ဒီဘာလဲ300တို့300တို့300တို့ရခဲ့တယ်အဲ့ဒီချိန်တော့အိုင်ရန်တို့ရဲ့ခိုင်းအိုင်ရန်တို့ရဲ့လှုပ်ဆောင်ခိုင်းတဲ့အနောက်မှာလဲသူကပါခဲ့တယ်ပါခဲ့တယ်ဆိုတော့မြေပြင်မှာရှင်းရှင်းပြောရလို့ရှင်ဗျာအေယာနဂါကငကိုတော့ကနေစောက်တီချက်မမှန်ဘူးသူကဘာလဲဆိုတော့အဲ့ဒီအေယာဝတီတိုင်းမှာသူကအဲ့ဒီချိန်တော့သူကရှိတယ်ရှိတဲ့အချိန်မှာသူကဘာလဲဆိုတော့သူ့မှာသူငယ်ချင်းနှစ်ယောက်ရှိရတယ်သူငယ်ချင်းနှစ်ယောက်ရန်ချစ်တဲ့သူငယ်ချင်းတွေကအဲ့တော့ကစစ်တပ်စကွန်တစ်ခုကိုစစ်တပ်ဗိုလ်မှူးကြီးအိတ်တဲ့အိမ်ကိုဘုံတစ်ခွဲဖို့အတွက်အေယာနဂါကဟိုကွန်ထရိုးလုပ်ခဲ့တယ်လုပ်ခဲ့တဲ့အချိန်မှာဒါပေမဲ့အိမ်မှာတည်င်းရသွားတယ်တည်င်းရတဲ့အချိန်မှာဒီကောက်ကိုလမ်းချုပ်တယ်ဒီကောက်ရဲ့မိသားစုဝင်တွေအားလုံးကိုစစ်တပ်ကဖမ်းကန်လိုက်တယ်ကန်လိုက်တဲ့အချိန်မှာဒီကောက်ကဘာလို့လဲဆိုတော့သူ့ဟိုကနေဖုန်းဆက်ပြီးပြောတာမကြောက်ဖုန်းနဲ့ remote control လုပ်ထားတာနော်အဲ့ဒီသူအရန်ချစ်တဲ့သူငယ်ချင်းတွေကိုအဲ့ဒါကျွန်တော် live မှာပြောခဲ့ဘူးဒါနော်အဲ့ကဲကျွန်တော်ဒီစကားတော့မဟုတ်တာမဟုတ်ပဲနဲ့မပြောဘူး light နဲ့ light ကျွန်တော်လင့်ပြောဘူးလေအေးရနဂါနဲ့ပတ်သက်ပြီးစစ်တပ်ကနေတီးလို့သူ့ကိုလမ်းပြီးမှသူ့ကိုဖုံးဆက်လိုက်တဲ့အချိန်မှာဒီမတိုင်ခင်သူပြဿနာဖြစ်ခဲ့တာကိုကျွန်တော်ပြောမယ်နော်ပြီးမှအခုပြောတဲ့အကြောင်းရင်းကိုကျွန်တော်အရင်ပြောပြမယ်ပြဿနာဒီမတိုင်ခင်မှာသူလှုပ်ခဲ့တဲ့စစ်တပ်နဲ့ပတ်သက်ပြီးဟာကိုကျွန်တော်ထပ်ပြီးဆင်ပြမယ်အဲ့တော့သူ့ရဲ့လှုပ်ဆောင်ချက်ဒီသူ့စစ်တပ်ကနေတီးွာလို့သူ့မိသားစုကိုချုပ်ကန်လိုက်တဲ့အချိန်မှာဒီကောင်ကဘာလုပ်လဲဆိုတော့သူ့အရန်ချစ်ရတဲ့သူငယ်ချင်းတစ်ယောက်ကိုဆိုင်ကင်နဲ့ထည့်ပြီးမှဘုံဖောက်ခွဲလိုက်တယ်။သူငယ်ချင်းတစ်ယောက်လုံးသိပြီးသွားတယ်။အဲ့ဒါအေယာနဂါကိုယ်တိုင်လှုပ်ခဲ့တာ။ remote control ဖုန်းနဲ့ဘုံကိုပောက်ခွဲလိုက်တယ်။သူအရန်ချစ်ရတဲ့သူငယ်ချင်းတစ်ယောက်သိသွားတယ်။ဒါပထမတစ်ချက်နော်။ဒီမတိုင်ခင်မှာစကိုင်းမှာရှိခဲ့နော်။ဒါကျွန်တော်နေရာဒေတာကိုကျွန်တော်မပြောဘူးစစ်တပ်စခန်းဝင်တက်ပြီးတိမ့်တဲ့အချိန်မှာအေယာနဂါကိုယ်တိုင်ဦးဆောင်ခဲ့တယ်။အေယာနဂါကိုယ်တိုင်ဦးဆောင်ခဲ့ပြီးမှအေယာနဂါကအဲ့ဒီစခန်းဝင်တိမ့်တဲ့အချိန်မှာPDF 9ယောက်ပဲပါအဲ့9ယောက်မှာ तू ကအကြံဉာဏ်ပြောတာဟိုပါ Audiba on စခန်းကုန်းကနေတိုင်းနေချက်မှာအဲ့ချိန်မှာစစ်တပ်ကအထောက်ကူတွေလာတဲ့ဗိုလ်ကြီး9ယောက်ပါဒါနဲ့အဝင်ခုတ်တာစစ်တပ်ကကိုယ်တိုင်လက်နက်ချပြီးမလုံမပါတော့ပါဘူးမလုံတော့ပါဘူးလက်နက်ချလိုက်ပါပြီဆိုတော့လက်မခံဘူးဒီကောက်ကိုယ်တိုင်ဒါနဲ့ဝင်ခုတ်တာလက်ဘင်းကိုထက်လိုက်ဖြစ်တယ်အဲ့ဒီမှာဒီကောက်ဟိုအဲ့ဒါပထမဖြစ်ခဲ့တဲ့ဖြစ်စဉ်တွေ तू ကိုယ်တိုင်စစ်သားတွေကိုတတ်ဖြတ်ခဲ့တာလက်ဘင်းကိုဒါနဲ့ဝင်ခုတ်ခဲ့တာသ
ူများလက်နဲ့ချပြီဆိုတော့သူလက်မခံဘူးဒီအေယာနဂါကိုတိုင်းလက်ဘေးဝင်ခုတ်ခဲ့ကျွန်တော်တို့ PDF တွေဆိုတာကလက်နဲ့ချပြီဆိုရင်လက်နဲ့ချပြီဆိုတာနဲ့ဟုတ်တယ်ဒီလူကိုကျွန်တော်တို့ဘာမှမလုပ်တော့ဘူးလက်နဲ့ချပြီဆိုတာနဲ့စစ် PDF ကအဲ့ဒါကိုသူ့ရဲ့လှုပ်ဆောင်မှုတွေကအယမ်းမားသွားတဲ့အတွက်သူ့ရဲ့အထက်ပိုင်းအရာရှိဒီ PDF ကနေသူ့ကိုအပြစ်ယူဖို့လိုက်မဲ့အချိန်မှာဒီကောင်ထွက်ပြေးတာထွက်ပြေးပြီးဘလူနဲ့တပေါင်းလိုက်တယ်မျိုးချစ်ပုတ်ကိုပောက်ကိုတော့နဲ့တပေါင်းလိုက်အခုချိန်ဒီသူတမတော်ကိုထောက်ခံပါတယ်ဆိုတဲ့ကောင်ကိုတိုင်ကရဲရဲဝဝသူ့ဗီဒီယိုလိုက်ကိုပြည်တွင်းထဲမှာနေတယ်သူတမတော်သားထောက်ခံပါတယ်ဆိုတော့အခုချိန်ဒီသူဗီဒီယိုလိုက်ပေါ်တက်တိုင်းစကားဘရောမှသူရုပ်သူမပြရဒါပေမဲ့သူရုပ်ကပြန်လန့်နေပြီသူလောက်ခဲ့တဲ့လုံးဆက်တွေကဟိုးပတ်လည်းသူမသွားရဒီပတ်လည်းသူမလာရဘာဖြစ်လို့လဲဆိုတော့ तू ကျူးလွန်လာတဲ့အဖြစ်တည်းဒီပောက်ကို तू လာရင် तू သူငယ်ချင်းနှစ်ယောက် PDF နှစ်ယောက်ကို तू တတ်ထားတဲ့အတွက် तू အရေးယူမှာဒါအရန်ချရတဲ့သူငယ်ချင်းနေတော့ဟိုးပတ်သွားလို့ရှင် तू စစ်ဘိုလ်ကြီးတွေကိုလက်ဘင်းကို तू ကိုယ်တိုင်ခောက်ထားတဲ့အတွက် तू ဖမ်းပြီးစိုးစင်ပို့မှာဒီကောင်တော်တီးလို့ဒီကောင်ကပြပရောက်မျိုးချစ်တွေနဲ့ဝါရလိုက်ဖြစ်နေ तू ကိုယ်တိုင်ကတမတော်မှာအတုံးမကျတဲ့ကောင်နေနဲ့ဒီစောပါထူတို့မောင်ဆိုးတို့နော်ဘုံကြောင်မောင်တို့နဲ့သူတက်ပြောရတယ်ဘရိုးဆိုးတို့နဲ့သူတက်ပြောရတယ်စစ်တပ်မှာအတုံးမကြတဲ့ကောင်တွေရှိပါတယ်ဆိုပြီးမှသူကိုယ်တိုင်ဝါရဖြတ်နဲ့လှုပ်ရက်ကိုသူကိုယ်တိုင်လှုပ်ခဲ့တာဒါအန်ကယ်သူတို့လိုက်တွေမကြည့်လို့မသိတာအန်ကယ်ပြန်ကြည့်ကြည့်ပါသူတို့လိုက်ဘရိုးဆိုးနဲ့ဒီဘုံကြောင်မောင်နဲ့မောင်ဆိုးနဲ့နော်သူနဲ့စကားပြောရတဲ့လိုက်ရှိတယ်စစ်တပ်ကကောင်တွေမကောင်းတဲ့ကောင်တွေဖယ်ထုတ်ငါတို့ကိုယ်တိုင်တက်ပြီးဦးဆောင်မယ်ငါတို့ကိုယ်တိုင်တက်ပြီးလုံမယ်ဆိုတဲ့စကားသူတို့ပြောခဲ့တာအေယာနဂါအခုချိန်ထိဟိုးပတ်လည်းမပြေရဘူးဒီပတ်လည်းမပြေသူသူ့မှာတကယ်လို့စစ်တပ်ကထောက်ခံနေစစ်တပ်ကသူ့အတိအမှပြုတယ်ဆိုရင်ကဲ तू ပြလိုက်လေဘယ်နယ်မြေမှာလဲဘယ်ဒေသမှာလဲ तू သွားလိုက်လေဘယ်စစ်တပ်စခန်းမှာလဲ तू သွားပြီး तू ကိုယ်တိုင်ဝင်ခံလိုက်ဝင်ခံလိုက်လေ तू ပြည်တရားပါအခု तू လင်းဝင်ပါတယ်ဆိုမှ तू ပြောရဲလား तू မှမပြောရဲဘူးဘာဖြစ်လို့လဲဆိုတော့ तू ကျူးလွန်လာတဲ့ပြစ်မှုသူတည်တယ်အဲ့ဒါတွေကအချက်လက်တွေနဲ့ online မှာတော့ပြနေတယ်အေယာနဂါရဲ့လှုပ်ဆောင်ချက်တွေဒီကနေ့အေယာနဂါနဲ့တက်ပြောနေတဲ့လူတွေဒီတိုင်းပြည်ကိုဖျက်ဆီးနေတဲ့လူတွေဖြစ်တဲ့အတွက်အေယာနဂါအေးရမှာရောင်းဟောပွားနေဒီဘက် तू လာရင် PDF ဘက် तू လုံးဝလာလို့မရတော့ဘူးဘာလို့ तू ပြစ်မှုကျူးလွန်လာတဲ့ဟာတွေငွေလိမ်လည်မှုတွေလောက်ထားတယ်ပြည်သူပတ်ဆက်နေဦးတိုင်း200 300 ဟို तू ရပြီမှာ तू လုံးဝဒီထဲမှာပါဝင်တာမဟုတ်ဘူး mission အကြီးကြီးတွေ तू လုပ်ခဲ့တယ်နောက်ဆုံးဘာတွေသူလောက်ခဲ့လို့ဆိုတော့ဇဂိုင်းမှာဘာမှမဆိုင်တဲ့ပြည်သူသူတတ်ဖြတ်ခဲ့တယ်မရင်းချင်းခဲ့တယ်ဒီနောက်ပြီးတော့စစ်တပ်အိမ်ကိုဘုံပေါက်ခွဲတာလှုပ်ဆောင်ခဲ့တာသူပဲအတိအကျလုပ်ခဲ့တယ်သူမြေသူရဲ့မိသားစုလည်းထိပါရောကင်လိုက်ရောဒီကောင်ဘာမှလုပ်လို့မရတော့ဘူးသူ့မိမသူ့ကလေးကိုစစ်တပ်ဖမ်းလိုက်ရောအခုစစ်တပ်အခိုင်းနာသူလုံနေရတာပဲတဘောပဲရှိတာအဲ့လိုပါမျိုးသူကိုယ်တိုင်စစ်တပ်ထဲလဲသွားမရဘူးဘာလို့ကိုအကယ်လို့ပြောတဲ့ဒီပါလဲမင်းအောင်လိုက်ဟုတ်လားမင်းအောင်လိုက်မင်းအောင်လိုက်အောက်ထဲလဲသူမသွားရဘူးဘာဆိုတော့စစ်တပ်ထဲမှာအမိတ်အာဏာထုတ်ထားပြီးသားစစ်သားကိုဘိုလ်ကြီးကိုတပ်ဖြတ်လာရင်စစ်ဥပဒေနဲ့သူတို့ညှိစွန့်ညှိစွန့်နဲ့သူတို့အပြစ်ပေးအရေးယူမယ်ဒါကြောင့်မို့ဒီကောက်ကလက်ရှိဗမာပြေးနေလဲအေယာဝရီတိုင်းမှာဒီကောင်ရှိနေတယ်ဒီကောင်ကိုယ်တိုင်လမ်းမြစ်မထွက်ရဘူးဘောပေါတတိပူပေါမရဘူးစစ်တပ်နဲ့သူပြစ်မှုတူလာနေဟာသူဒါကြောင့်မို့ဒီပြပမှာဟာလာမျိုးချစ်လို့မျိုးချစ်လို့ယူဆတဲ့လူတွေဟိုစစ်တပ်ကိုထောက်ခံတယ်လို့ယူဆတဲ့လူတွေအနောက်ကိုလိုက်ပြီးမှဒီလူတွေနဲ့လိုက်ပေါင်းပြီးမှသူ့ကိုထောက်ခံအားရရှိရေးအတွက်ဆိုမှသူလိုက်ဆောက်ပြီးလုပ်နေတာဓာရီကဘာလဲတမတော်ထောက်ခံတဲ့လူတွေမှာအဲ့လိုမျိုးတွေရှိတာလားအဲ့တော့ထောက်ခံတဲ့လူတွေကမဟုတ်တန်တရားတွေပဲပြောတတ်တာပါ။ဒီသူအတ္တတရားတရားဖို့အတွက်ကိုမပြောဘဲနဲ့မဟုတ်တန်တရားသူများတွေပြည်သူအချင်းချင်းတွေးစွာပူပူဆူမှုတွေလောက်တာဒါလားတတ်မတော်ထောက်ခံတဲ့လူတွေ။အံကေပြောလို့ရပြီ။သူတို့ရဲ့ပြစ်တဲ့တကမ်းလေးမှာကိုကျွန်တော်တို့ရှိရကျွန်တော်တို့ဘက်ကိုလှည့်မကြည့်လို့ကျွန်တော်တို့မပြေခဲ့တာပေါ့ဗျာ။အဲ့တော့အဲ့လိုမျိုးစူးစမ်းခဲ့တယ်ပေါ့လက်ရှိမှာဒီအရွေတိုင်းအနေနဲ့ကြတော့လေကျွန်တော်တို့ဟိုပေါ့နော်အရာနဂါညီနောင်ပေလေးကိုဝင်ကြည့်နေရောကျွန်တော်အင်တာဗျူးလေးတည်းလည်းအများကြီးပါတယ်ဟိုအရာနဂါလို့ခေါ်ကြတယ်လေကျွန်တော်အင်တာဗျူးထဲမှာတော့
ကျွန်တော်ယုတ်ကလေးကတော့နည်းနည်းဟိုတာဖောက်ထားတယ်ပေါ့ဒါပေမဲ့ကျွန်တော်ဒီအတန်လေးနဲ့ရန်ကြည်တော့ရတယ်ကျွန်တော်တို့အင်တာဗျူးကျွန်တော်အင်တာဗျူးလေးတွေရှိကဲအဲ့တော့ဒါကျွန်တော်ကနောက်မှာကျွန်တော်ချက်ပြရတော့ဗောနော်ဒါကျွန်တော်တို့အေယာနဂါဆိုတော့ဒါကျွန်တော်တို့ဒီတချို့လဲအေယာနဂါဆိုတော့ဘယ်သူမှမသိတဲ့လူတွေအတွက်ဒီကောင်ကအမြဲတမ်းဒီဖိုးပွဲရက်ကွက်ကမျိုးချစ်တွေနဲ့လိုင်းအောင်မှာတက်ပြီးတော့အာချောင်းတော့ဆိုသူ့ကိုလိုက်ကိုဖျောက်ဖျောက်ထားတာဗောနော်အဲ့တော့ကျွန်တော်ကအဓိကဘာလို့ဒီနေ့ဒီကောင်ကိစ္စကိုတင်ပေးလဲဆိုတော့ဒီလိုကောင်မျိုးတွေကတအားကိုကြောက်ဖို့ကောင်းတယ်ဘာလို့ဆိုသူကိုယ်တိုင်ဟိုတော့ကသူ PDF ဖွဲ့တယ်မှာဥတည်ချက်မရှိဘဲနဲ့ကိုမောင်ဆွေးပြပြကြရဆိုရွေးချက်မရှိဘဲနဲ့ PDF ဖွဲ့တယ်မှာသူဟိုဖြစ်ခဲ့တယ်ဝင်ရောက်ခဲ့တယ်ဒီကျွန်တော်တို့ ARB တိုင်းကအရာနဂါဆိုတဲ့အမည်နဲ့သူ ARB တိုင်းမှာသူလှုပ်ရှားခဲ့တာတွေရှိတယ်ဗောနအဲ့တော့ဒီကိုမောင်ဆွေးပြပြကြအရာဆိုရင်တော့သူကဟိုမှာလဲကျွန်တော်တို့ PDF ပဲအချမ်းပါလဲကျွန်တော်သူရန်ချဲရတငင်းလေးရောသူတက်ပြီးသူကျွန်းလုံးထားတဲ့အမှုတွေရှိတယ်သူမထိန်ချင်တာတာတွေရှိတယ်ဒါကျွန်တော်တို့ PDF ကိုကျွန်တော်တို့နာမည်ပြည့်အောင်သူလုံထားတာတွေရှိတယ်ပြီးတော့ဒီဘက်အချမ်းပါဆိုရင်သူစစ်သားတစ်ယောက်ကိုသူဒါကျွန်တော်တို့ level ဖြတ်ပြီးတက်ခတ်တာတွေရှိတယ်ဆိုတော့အခုလောဆယ်မှာဒီကောင်ကဘယ်သူနဲ့ပေါင်းလဲလဲဆိုတော့ကျွန်တော်တို့ဗီဒီယိုထဲမှာကြားတဲ့အတိုင်းပဲမြောက်မြန်မာဘက်က lobby တွေဖြစ်တယ်ဒီကျွန်တော်တို့မျိုးချစ်ကောင်တွေပေါင်းပြီးတော့ပြန်လှော်နေရဆိုတော့ကျွန်တော်ကဒါတရားလို့ကျွန်တော်ကျုပ်ကတတ္တရာစာကျွန်တော်ချပြတာပေါ့နော်အထူးသဖြင့်ဒါကျွန်တော် ARB တိုင်းမှာရှိတဲ့ကျွန်တော်ညီကိုလေးတကယ်လို့ PDF ညီကိုလေးအဖွဲ့လေးကကြည့်နေရဆိုရင်ကျွန်တော်ဗီဒီယိုဖိုင်ဆက်တတ္တိနဲ့စာအေယာနဂါဘယ်သူလဲဆိုတော့ကျွန်တော်ချပြထားရဆိုတော့အခုလောဆယ်မှာတရင်အတိအကျရတော့ဒီကောင် ARB တိုင်းမှာရှောင်းနေလို့တရင်ရတယ်အဲ့တော့ဒါကျွန်တော်ရှောင်းဖို့ရှားဖို့နေတယ်ကျွန်တော်ပြန်ပြီးတော့တင်ပေးတော့ပေါ့နော်ပြီးတော့မင်းတို့မျက်ခွက်တွေကိုအား YouTube Channel မှာစေထားရဆိုတော့ဒေါ်လာရင်းပြီးဒီလိုကောင်းနေထိဆုံးအောင်ရှင်းအောင်ကျွန်တော်ခဏပြောတယ်ကျွန်တော်တက်နိုင်ပြီးခုနောက်ပိုင်းဆိုရင်ဒီဘောမတွေဟိုဘက်ရောက်ကလော်ဘီတွေဖြစ်တဲ့အကောင်လေးညနေတိုင်းကျွန်တော်တော်တော်များစိတ်ထားတယ်ပေါ့အဲ့တော့ဒီနေ့လဲဒီအေယာနဂါဆိုတော့ဘာကောင်လဲဘယ်သူလဲဆိုတော့ကျွန်တော်ဒီနေ့လာပြီးတော့စိတ်ရင်းနဲ့ကျွန်တော်မောင်နှမတွေပြန်ချပြရတော့ပေါ့အဲ့တော့ကျွန်တော်ဒီနေ့ကတော့ဒီလောက်လေးနဲ့ပဲကျွန်တော်အဆုံးသတ်ထားတယ်ဆိုတော့ကျွန်တော်စကားလေးများအထဲမှာပြောတာအမှားပါတော့ခင်နေကျော်ရှိသွားခင်တင်းကြီးခံပြီးတော့ကြေးပါလို့ကျွန်တော်ပြောရင်းနဲ့တက်နိုင်တော့ကျွန်တော်မောင်နှမတွေတော်လိုက်ရေးမှာနိုင်တဲ့လောက်လေးတွေကိုပေးကြပါအောင်လို့ပြောရင်ကျွန်တော်ကတော့မနဲ့ဖြန့်ကြမှာပဲဒီထက်ကောင်းတဲ့ဗီဒီယိုဖိုင်လေးတွေကိုစူးစမ်းချပြီးတော့ကျွန်တော်နေ့တိုင်းပုံမှန်အပိကျန်းနဲ့မော်လမားရဲ့ရှင်းမောက်ကိုဒေးဗစ်ကချုပ်ကြီးနေစဉ်အတုံးတော့ခံမှုကျွန်တော်ပြန်လာခဲ့ပါတော့နော်ဒီနေ့ပေါ်ဒီလောက်ပါဘယ်ပါရင်ဆေး Experience